se no es believe it or not. No chi mi lo no chi bo no te no si se ma. Figure si se dai pa ve. Che ne mo no mi si mi bi ku te no ko tha ba de. Te no e ko yi te no sia su le ma ma wa u. Chong dao de pyo ni de su yin. Mya yi ku blu kwa chu do ma su. Tu dwe ju ni mya yi shi bi ta li khan na de. Long ge de အနှစ်30ဝန်းကျင်ပေါ့နော်ဟုတ်28နှစ်ကအဲ့လောက်ကနေကျွန်တော်ကားလေးတစ်စီးဝယ်ဘူးတယ်ပထမဦးဆုံးဝယ်တဲ့ကားဟုတ်ဒါကားနဲ့ပတ်သက်ပြီးတော့ခုဒီဒီဘက်ပြောတော့လာဟုတ်ကားကလည်းကျွန်တော်ကမောင်းတဲ့ခါစားတငယ်ချင်းတွေကမြို့ဘက်မှာတွေ့လိုက်တယ်ဘေးမှပိုက်မှာနောက်မှခဏမိတ်မှလာမသိပါသေးတယ်သူကမေးကြည့်လိုက်တော့သူကဘာဖြစ်လဲအဲ့ဒီကားတိုက်ထားတယ်ကားတိုက်တာမှနောက်ဖက်အဲ့ဒီမိတ်မှပါလာဆိုတဲ့အချမ်းပဲတိုက်တာအဲ့အဲ့တော့မှသူကအဲ့ဒီအမျိုးသမီးတယောက်သေထားဘူးလေ။သူကအဲ့ဒါကိုဆွဲပြီးတော့ကြွပူပေါ့နော်။ကျွန်တော်ရှိရနေသွားတယ်ရက်တာ။နောက်ကဘရိတ်ကောက်ပြန်လိုက်တယ်။အဲ့လိုပဲကျွန်တော်ရှိရနေမောင်းသွားတယ်။သူကဘရိတ်ခန့်နဲ့မမိဘူးကြိုက်တယ်။ခဏခဏဖြစ်တာ။အဲ့ခဏခဏဖြစ်ပြီးတော့မှကျွန်တော်အဲ့ဒါကိုသိတာ။ဒါပေမဲ့အဲ့ဒီ driver ကကျွန်တော်ကားမမောင်းခင်မှာတိုက်စီမောင်းတယ်။အဲ့သူပြောပြတဲ့အဖြစ်ပြက်ကလေးလေးကောင်းတယ်။မောင်းနေရင်သူကလည်း AC ပဲ။လှမ်းကြည့်လိုက်တော့ဒီနောက်ကြည့်မှန်နေမှာဒီမျိုးသမီးရှိတယ်။အဲ့လူကမျက်နှာမကောင်းဘူး။ตุลาอ่ะแหละไอ้หลุดยาจิตูอ่ะซ้อมยัวอ่ะ2นิดชิบิช็อปนี่เปียกไปหลุดไอ้ช็อปนี่เปียกไปด้วยตรุอ่ะตะเยก้าลิอยู่ไงฮะตรุตะเยก้าลิย้ายขึ้นเลยสุย้ายฮะย้ายตรุสึกได้อย่าย้ายจักบาตกไปไล่ไอ้มาตรุอ่ะโลเคชั่นอ่ะเบเนียเอาตั้วตุ่ยเลยซอตันเลียนมาตั้วตุ่ยตะเงยจิ้นตะสุบ่เนาะฮะถัดตัวจ๋าปิ๊วไอ้ไอ้นี้ดิยောက်เลยย่าแม่จิเปยောက်มาတော်တော်ညဘက်ကိုရိုက်ရမှာဖြစ်တယ်ကွတို့ကဘာကိုပြင်ဆင်လဲဆိုတော့တို့ကဒီကနေပေါ့အသားငားတွေပေါ့ပင်္ဂလိပ်တွေကလည်းငါတို့ချက်မယ်ပေါ့နော်တို့ကမဇီးဝယ်တဲ့လူကဝယ်ပေါ့နော်ဝယ်ပြီးတော့အဲ့ဒီအသားငားစိတ်တင်လာကြတယ်တင်လာပြီးတော့အဲ့မှာချက်စားကြမယ်တို့ကားထဲမှာကလည်းတို့ကလူတက်တဲ့အခန်းတွေပါအဲ့ဒီအိမ်မှာပထမအဆုံးသတိရမိတာဖျားစင်ကြီးတယ်ဘာဖျားစင်မှမရှိဘူးไอ้ติชาอนอกเสียหัวลีเนี่ยแหละไอ้หลูชื่อชื่อปิ๊ดไอ้มาตีเอาเนี่ยเดียวก็เลยสะลั้นเนี่ยมาติสสารผอกจ่าราดิไอ้หลูหัวดิผิดละไอ้ชื่อผอกเปลี่ยนตาดิป่าแล้วไอ้มาตันเตียดิกูเนี่ยไอ้หลูเว้ยอเปิมมาแล้วตันเตียดิอ่ะกูเลิกกูปิมมาตะเก้ตะมีซาอตวยลีเนี่ยป่าไอ้อตวยลีดิอ่ะเนี่ยเปียงเนี่ยเดียวก็ตันเตียวนอ่ะตาปี้ว่าได้ชื่อมาผิดไปไอ้มาวนปูล่ะเดียววนปูล่ะวนปูล่ะจิตคาตรุกั่นก้านน่ะแหละกั่นก้านน่ะป่าเลยสอก้านอ่ะวนအဲ့ဒီကောင်မလေးကသူကရှေ့ပိုင်းမှာသူကပါတယ်သူ့ခံလေးကနည်းနည်းလေးပဲပါတယ်ပါပြီးတော့ငါကားပေါ်မှာသွားဆောင်နေဦးမယ်ဆိုလို့သူကဟိုပြန်ထွက်သွားတယ်အဲ့တော့ကားကလည်းပြန်ပြီးကားပေါ်မှာအိတ်မယ်ဆိုလို့သူကအိတ်တာသူအဲ့ဒီအိတ်တဲ့ကောင်မလေးကတရားပေါ့နော်သူအဲ့မှာသူကအိတ်နေတဲ့အချိန်မှာသူကအထင်းမှာဘာတွေရိုက်နေမှလည်းမသိဘူးဘာတွေလုပ်နေမှလည်းမသိဘူးသူ့ကိုလည်းမပြောတာသူ့ခံပြီးတော့သူကအိတ်တာတကားကိုဖွင့်လိုက်တာဝင်လာတာခါထောက်ပြီးကြည့်တာသူကအဲ့ဒါတွေကသူ့ပုံစံမဟုတ်တော့မင်းတို့အားလုံးဒီနေရာပါအောင်လို့ပဲဒီနေရာကဘလောက်ကြာလို့ထင်လဲဆိုတော့အဲ့ဒီမှာအများကြီးရှိတာအဲ့ဓာတ်အတူနဲ့စေလဲမလို့ကငါကတောင်းမှပြီးတားလို့အဲ့ဒါနဲ့မလဲရတာခြေကားကပြုတ်ကြတော့ဘသူကအဲ့လိုတွန်းချမလို့လို့တကယ်မသိဘူးမြို့လိုအဲ့မှာဇင်းနဲ့ကြပြီးသေးတယ်သူကသူ့ပညာဆိုင်ရာဆိုတာရှိတယ်အဲ့ဒီမှာကအဲ့လိုအဆုလိုက်အပြုံလိုက်နေတဲ့အင်ကြီးမျိုးလိုဖြစ်နေတာသူပြောပြတာကတော့အဲ့ဒီနေရာအဲ့ဒီမှာနောက်တစ်ခေါက်လည်းမသွားချင်တော့ဘူးနောက်တစ်ခေါက်လည်းသွားเสียရအောင်မရှိတော့ဘူးပြောတယ်အဲ့ဒီပုံကနေလှေကားပုံကနေဒီလိုတွန်းချတာသူကလည်းတော်တော်တက်တိောက်ပဲတုတ်တံလာဒီနေပါရင်ကျင့်ပြီးတော့အဲ့လိုနေတဲ့လူတွေတခဲတရေမျိုးစုံမျိုးတွေတခဲ၆တည်းဆိုတဲ့နေရာလူတွေတွားရိုက်တယ်အခုပြုတ်ကျသွားတဲ့အချိန်သူကကြံထရယ်ပုံလိုပါတဲ့ပဲခါပြန်လာအဲ့မှာစိတ်မတက်ရဒါပေမဲ့အဲ့ဒါသူမဟုတ်သူကအဲ့ဒီအချိန်မှာလှေကားရင်းနှီးမှာလေးရတာပဲရှိသေးတာ။ဟုတ်မင်္ဂလာပါ။မင်္ဂလာပါဗျာ။မင်္ဂလာပါခင်ဗျာ။အခုကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့ခုနှစ်သစ်မှာဟိုအားလုံးရှင်လန်းကြပါလိမ့်လို့ဆုတောင်းရင်းနဲ့ကျွန်တော် 3H Art Academy ကကျောင်းသားရဲ့အတွေ့အကြုံလေးကိုကျွန်တော်ပြောပြပါမယ်။ဟာကလေးရဲ့အတွေ့အကြုံဟုတ်တယ်။ပိုလောင်စိတ်ဝင်စားကြအောင်ပဲ။သူတို့ကရှော့ဖလင်ပြန်ပွဲအတွက်ပေါ့ဟုတ်ကျွန်တော်တို့ရှော့ဖလင်ပြန်ပွဲလုပ်တော့အဲရှော့ဖလင်ပြန်ပွဲအတွက်သူတို့ကတရေကားလေးကိုရိုက်ဟုတ်
သူတို့တရေကားလေးရိုက်ချင်တယ်ဆိုရိုက်ဟာရိုက်သူတို့စိတ်တိုင်းရရိုက်ကြပါဘူးပြုတ်ပြလိုက်အဲ့မှာသူတို့က location ကဘယ်နေရာကိုသွားပြလဲဆိုတန်လျင်မှာသွားပြဟာအိတ်တလုံးတန်လျင်ဘယ်နေရာနေမှာအဲ့တန်လျင်အဲ့ဒီဟိုပါပဲဟိုရင်နာကျက်ဆက်ရုံဝင်လာမှာလို့ပြောတယ်အော်ရင်နာကျက်ဆက်ဝင်နေရကျွန်တော်တို့တိုက်ညီလာမှတည်ဘူးပြောတယ်ကျွန်တော်တို့အဲ့ဒီကြမ်းတိလိုက်တန်လျင်ပါအဲ့နေရာကြီးကဒီနေ့လုံးလုံး area လည်းမဟုတ်ဘူးပြီးတော့တကယ်ခံနေနေရာကြီးဟုတ်ကဲ့ပြောပြပါဦးအဲ့မှာသူတို့ကသွားတော့သူတို့ဇလန်ထဲမှာတငယ်ချင်းတစုပေါ့နော်ဟုတ်ထွက်သွားကြတယ်တီးထွက်သွားကြပြီးမြတားနဲ့ထွက်သွားကြပြီးအဲ့အင်ကြီးတွေရောက်ပြီးအဲ့အင်ကြီးကလာနားကြတယ်ကားပြစ်သွားတော့ကားဟိုတဲခူကြတယ်ပေါ့နော်ဒီအဲ့မှာပဲစားကြတောက်ကြပေါ့အဲ့ဒါလို့ပဲကညဘက်ကြီးတွေရောက်လာတော့ကြတယ်ညဘက်ကိုရဲရမှာဖြစ်တယ်သူတို့ကဘာကိုပြင်ဆင်လဲဆိုတော့သူတို့ကဒီရက်နေအသားငါးတွေအသားငါးတွေပြတ်သွားပြီးအဲ့အိမ်မှာချက်စားမယ်ဆိုတော့ချက်စားမယ်ဆိုတော့ဩညဘက်အကြံရင်းပြောရင်းလေဘာလို့မိုးလင်းမောက်ရဲရမှာတော့ငွေချင်းတွေလည်းအားလုံးစုပြီးကြောက်ကြလေးမိကလေးအကုန်လုံးစုပြီးကြတော့အင်္ဂလိပ်တွေကလည်းငါတို့ချက်မယ်ပေါ့နော်ဒါပေမဲ့ဇီးဝယ်တဲ့လူကဝယ်ပေါ့နော်ဝယ်ပြီးတော့အဲ့ဒီသားငါစိတ်နဲ့တင်လာကြတယ်တင်လာပြီးတော့အဲ့မှာချက်စားကြမှာဆိုတော့ကားထဲမှာကလည်းသူကတက်တယ်ခံတယ်သူကအဲ့လိုဓာတ်နဲ့ထိုးလိုက်တယ်ဆိုပြီးအဲ့လိုဓာတ်နဲ့ထိုးတယ်တိုင်ထားရတာအစ်စ်ဆိုတော့မှာကူလို့ပါတော့ဆိုတော့အဲ့ဒါလည်းလောက်ကြတယ်ပြီးနောက်ပြီးတော့ဟိုခလီကားဝန်တွေအဲ့လိုပြုတ်ကြတယ်ပြုတ်ကြပြီးတော့အဲ့လိုတည်တာတွေအဲ့လိုကြောက်တာတွေကပုံစံမျိုးစုံပေါ့နော်ချောက်ချစရာကောင်းရိုက်ကြတယ်ရိုက်ကြတော့အဲ့လိုရိုက်နေတဲ့အချိန်မှာဘာဖြစ်လဲဆိုတော့အဲ့ဒီအိမ်မှာပထမဦးသတိရမှညာဖျားစင်ကြီးဘာဖျားစင်မှမရှိဘာဖျားစင်မှမရှိပြီးတော့ဘယ်သူမှမနေအဲ့နေရာကိုရောက်သွားတာရောက်သွားကြတဲ့အခါကျတော့ခလေးတွေကြီးပဲဆိုတော့ဟိုအမှန်ကတော့ကျွန်တော်တို့လူကြီးတွေပါတယ်ဆိုလို့ရှိရင်ကျွန်တော်တို့သိတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့နေရာပိုင်ရဆိုင်ရဖွင့်တော့တာလို့ကြင်မလားဆက်ပါညာကတော့ဝဲပေးတာတော့ဘာလို့လဲအဲ့ခါလေးရှိတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့အဲ့တော့ကျွန်တော်တို့ကဒါတွေကလုံနေကြလေကျွန်တော်ရုပ်ရှင်သမားတွေကလုံသူကလေးတွေကြောင့်အဲ့လိုလုံးကတော့မသိဘူးတော့အကြောက်လန့်လည်းမရှိဘူးရှိတော့သူတို့ရိုက်ကြတယ်အဲ့ရိုက်ကြတဲ့အချိန်မှလည်းအဲ့လိုဟိုဒီကောင်ကဒီစက်ကပြတ်သွားတာအဲ့တခြားအနောက်ရှေ့ဟိုဟာလေးတွေကလည်းအဲ့လိုရှိတယ်ရှိပြီးတော့အဲ့မှာတယောက်နဲ့တယောက်ကလည်းဇလန်းထဲမှာတစ္ဆာဖောက်ကြတာတွေအဲ့လိုဟိုဟာတွေဖြစ်လာတဲ့အချိန်ဖောက်ပြန်တာတွေပါတယ်အဲ့တော့အဲ့မှာတန်တရားတွေပုံညာအဲ့လိုပဲအပြင်းမာလဲတန်တရားတွေအလူနဲ့ဝင်လာပြင်းမာတကယ်သမီးစားအတွဲလေးတွေလည်းပါတယ်အဲ့ဒီအတွဲလေးတွေကလည်းကြောင်နဲ့တယောက်ကအလူတန်တရားဝင်တယ်လို့ဟာသူငါကောင်မလေးကဟိုကောင်နဲ့ကြည့်ရမျက်လုံးကတမျိုးပဲလို့ကတော့ဟိုမင်းနာနဲ့တမျိုးပေါ့အတိအော်ဟာနဲ့ဒီလူနဲ့တမျိုးအဲအဲ့လိုလေးတွေဖြစ်လာစိတ်တရားအာမမှန်ဘူးနော်ဟဲ့အဲ့လိုစိတ်တရားတွေဖြစ်လာပြီးသူရိုက်ကြတယ်အဲ့ညာလည်းစားကြတယ်စားကြတော့ကြစားပြီးသွားတဲ့အချိန်မှာဘာဖြစ်လဲဆိုအဲ့မှာဝင်ပူတာကြောက်ဘုန်းကြီးကဝင်ပူတာဝင်ပူတာက तू ကကျွန်တော်တို့ကတော်တော်များများကြောက်တာဟိုအဆိုးတွေပဲဝင်ပူတာဒီတစ်ခါသူတို့ကန့်ကောင်းတာဗျကန့်ကောင်းတာဘာလဲဆိုတော့အကောင်ကဝင်ပူတာအဲ့ဒီကောင်မလေးက तू ရှေ့ပိုင်းမှာ तू ပါတယ်သူ့ခံလေးကနည်းနည်းလေးပဲပါတယ်ပါပြီးတော့ငါကားဘောမှာ तू ဆောင်နေဦးမယ်ဆိုလို့ तू ပြန်ထွက်သွားတယ်အဲ့တော့ကားကလည်းပြင်တော့ကားဘောမှာအိတ်မယ်ဆိုလို့ तू အိတ်တာဆိုအဲ့ဒီအိတ်တဲ့ကောင်မလေးကတယောက်ပေါ့နော် तू အဲ့ဒီမှာ तू အိတ်နေတဲ့အချိန်မှာသူအထင်းမှာဘာတွေရိုက်နေမှလည်းမသိဘာတွေလုပ်နေမှလည်းမသိသူ့ကိုလည်းမပြောတာသူ့ခံပြီးတော့သူ့တော့အိတ်ဒါပေမဲ့အဲ့ဒီအချိန်မှာတော့ဝင်လာတဲ့အာလုံးကဒီဇိုင်းကသူ့ဒီဇိုင်းမဟုတ်တော့တကားကိုဖွင့်လိုက်တာဝင်လာတာအဲခါထောက်ပြီးကြီးတာသူအဲ့ဒါတွေကသူ့ပုံစံမဟုတ်တော့ဟုတ်တော့ဘယ်နဲ့သူကအဲ့မှာပေါ်တာညီလို့အားလုံးဒီနေရာဘာအောင်ပြီလို့ဒီနေရာကဘလောက်ကြာပြီးခင်သူနှစ်ပေါင်းများစွာကြာဒုတိယကဘာစစ်ဒီဂျပန်ကိမီတိုင်းစကန်ကိုလုတ်ခဲ့တာအဲ့လိုလုတ်ခဲ့ပြီးတော့အဲ့လိုနေခဲ့တဲ့နေရာမျိုးဆိုတော့အဲ့ဒီမှာအများကြီးရှိတာတယောက်တည်းမဟုတ်ငါးတယောက်တည်းမဟုတ်အများကြီးရှိတာနင်တို့ဒုက္ခပြီးအဲ့မှာ तू ကပြောပြတာရောက်လာတော့ကနင်တို့ဘေးအခန်းရိုက်ပုံကအဲ့ဓာတ်အတုနဲ့စပြီးငါးတောင်းမှပြီးတားလို့အဲ့ဒါနဲ့မလဲရတာခြေကားကပြုတ်ကြတော့ဘသူကအဲ့လိုတွန်းချမလို့အဲ့တွန်းချတာငါမလုပ်ဘူးတားရတယ်တကယ်မนูไอ้มาเซ็นเนี่ยจะไปตีอ่ะใช่ป่ะเออบดูอ่ะเบเนียมาไอ้โหฉ่อเล้บิตีอ่ะบดูอ่ะบาปยกจะไปตีอ่ะบดูอ่ะโหนี่ก็ตีอ่ะกูอ่ะอกงบอกอ่ะแล้วก็นูกะเลนี่ไอ้โหยูมาแม็กนี่ไม่หลุดจานะกูอ่ะตุปัญญาสายาสุดาชื่อไอ้มาขึ้นดาวตีๆชาๆโหวยฤาไปๆหลุดอ่ะเลยเอออ่ะปิ้วตัวอ่ะ
ပြောတော့မှသူတို့လည်းကြောက်ရကောင်းမှသိတယ်အကြောက်ရကောင်းမှသိပြီးတော့သူတို့လည်းအဲ့မှာနောက်နေကြတော့ပြန်ပြီးတော့အဲ့ဒီပုံကြီးချောင်းသွားပေါ့နော်အဲ့ပုံကြီးချောင်းသွားပြီးတော့အဲ့ဒီကျူးချောင်းကညာပြောပြီးအဲ့လိုပြန်လာကြတယ်နောက်နေကြတော့လည်းမူးလင်းသွားပြီးပေါ့နော်အဲ့ဒါကကျွန်တော်တို့ရုပ်ရှင်သမားကတော့သိတာပေါ့နော်သူတို့ကတော့ခလေးတွေဆိုတော့လူငယ်တွေလည်းဖြစ်တယ်နောက်ပြီးတော့ရုပ်ရှင်မရှိဘူးပေါ့ရုပ်ရှင်မရှိဘူးပေါ့နောက်ဒီချို့လူပါလေးတွေကပူဆိုးတာကဟိုတချို့လူကြီးတွေကလည်းဘာတောက်တက်စားတဲ့လူကြီးတွေပါတယ်နောက်တော့အားလုံးစုံများတဲ့အချိန်မှာကျွန်တော်သူစားကျင်တာလေးတွေပါလေးတွေလူကောင်မလေးတွေပါလေးတွေကတုတ်ပြီးချက်ပြီးတယ်ချက်ပြီးတော့သူတို့အားလေးကြီးလိုက်ပါညာဝလုတ်လိုက်ပါအဲ့ဒီမှာကအဲ့လိုအဆုလိုက်အပြုံလိုက်နေတဲ့အိမ်ကြီးမျိုးဖြစ်နေအောင်အော်အဲ့နေရာကြီးကအိမ်နဲ့ကျွန်တော်လည်းလုတ်လိုက်ပြီးတယ်ဟောလည်းအားအိမ်ကဘယ်အိမ်လဲတော့ပြောတော့ပါဘူးဒါပေမဲ့အဲ့ဒီအိမ်ကိုကြောက်တည်တယ်အခုလည်းရလို့မရတော့ဘူးခုလည်းမရတော့ဘူးပြုတ်တယ်အခုကျွန်တော်တပည့်တယောက်နောက်ထပ်ပါရိုက်သူတို့ကတော့ဟောရက်ကိုဟာမျိုးရိုက်နေတာဟာဟုတ်သူတို့ကတကယ်ချောက်တယ်ဆိုတဲ့နေရာကိုတော့တော့ပြီးရိုက်တယ်သွားရိုက်တော့သူပြောပြတာကတော့အဲ့ဒီနေရာအဲ့ဒီမှာနောက်တစ်ခေါက်လည်းမသွားချင်ဘူးနောက်တစ်ခေါက်လည်းသွားစရာအကြောင်းမရှိတော့ဘူးပြောတယ်ဟုတ်ဘာဖြစ်လို့လဲဆိုတော့သူတို့ပြေးရတာသူကအဲ့လိုပြေးခဲ့ရအဲ့ဘူကနေခြေကားဘူကနေဒီလိုတွန်းချတာနေတာဟုတ်တယ်အဲ့ဒါသူကသူပြင်တယ်ကိုတပိုင်ဆိုလို့အာဒီလိုမျက်နှာကိုကိုက်ပြီးတော့ဒီလိုတွန်းချလာအတွန်းချလိုက်တော့အခုပြုတ်ကျသွားတဲ့အချိန်မှာသူကပြန်ထပြီးပုံလေးပါသေးတွေပါခါပြန်ထဒါပေမဲ့ပြန်ထလိုက်ပြီးတော့သူကအဲ့မှာစိတ်မတက်ရဒါပေမဲ့အဲ့ဒါသူမဟုတ်ဘူးသူကအဲ့ဒီအချိန်မှာလေကားရင်းနဲ့မှလေးရတာပဲရှိသေးတယ်အဲ့တော့အဲ့ဒီမှာသူကသူတို့ကျတော့ဒီလိုဟာမျိုးအပြည့်အစုံရှိတော့အစီအရီပဲလေခေါ်ထားတာနော်ခေါ်ထားတော့အဲ့စီအရီပါရီကပြောအဲ့မှာကြီးလိုက်တာနဲ့တီးတယ်တီးပြီးတော့ကဲဟိုကဘုံလေးလူထွက်အကုန်လုံးထွက်ပါညာဆိုတော့အဲ့လိုမှသတိပြန်ရတာသတိပြန်ရတဲ့အချိန်ခုနကတော့သူမတက်ရက်ပြီးတော့ပုံလိုက်ခါပြီးတာသူစိတ်ထဲမှာတီးတယ်ဒါပေမဲ့မဟုတ်ဘူးဥမာသူကပြန်ထားဟောသူမဟုတ်ဘူးသူမဟုတ်ဘူးအဲ့လိုပြန်တယ်ခင်ဗျအဲ့ဒီအချိန်မှာသူကလည်းတော်တော်တက်တီကောင်းတယ်ဘာဖြစ်လို့လဲဆိုတော့သူကဒီတုတ်တံမှာဒီနေပါရီကျင့်ပြီးတော့အဲ့လိုနေရဲ့ဒီလေးဆိုတော့နောက်တစ်ခုကတကယ်ချောက်တဲ့နေရာကိုသူ့ရဲ့ဇေယိုက်ကဖူးပြရတယ်လားဘာလဲဆိုတော့တကယ်တည်းရေမျိုးစုံကြီးကိုလေတကယ်ချောက်တယ်ဆိုတဲ့နေရာလေးကိုလေသွားရိုက်တယ်နေရာတကားလမ်းကြီးကိုလည်းဒီရေဒီကားထဲမှာရှိတယ်တကယ်ကျန်းလည်းတော့ကျွန်တော်သိတယ်เนาะကျန်းလည်းအောင်ပြောင်းတယ်ပြီးတော့မှန်ထဲမှာနေနေရတယ်ကျွန်တော်เนาะအပြင်အတန်ကြာလားအလောက်အလောက်အော်လားဘယ်လိုရောက်ဒီမှာရှိရဆိုကျွန်တော်ကြည့်တယ်လေအာလမ်းမကြီးကအဆင့်ကြီးအဖြစ်ဘူးမအခုခရမကြောက်ဒါပေမဲ့သရေကားကြီးကြောက်တယ်သူအဲ့ဒါလေသူ့ထူကြတဲ့အတွေ့အကြုံပဲထူတဲ့နဲ့ဆိုင်ကူပဲဆိုင်ကူပဲဆိုင်ကူပဲဟာသရေကားရိုက်ပါတကယ်တကယ်ချောက်တဲ့နေရာတွေသွားရိုက်တာပြတော့မကြောက်ဘူးသရေကားကြီးကြောက်တယ်ကြောက်တယ်ဒါပေမဲ့ तू ကကိုတက်ပိုင်ဆိုtua ကျွန်တော်ရှိမှာဒါရိုက်တာတင်တန်းတက်တယ်တက်နေဆိုတော့ तू ဒါရိုက်တာကိုဝါသနာပါတာဟုတ် तू ပြီးရင် तू ကအဲ့လိုဟာမျိုးတွေကို तू စနစ်တကျရိုက်ချင်တာပေါ့နော်ရိုက်ချင်တော့ तू ကအဲ့ဒါကြောင့်ဒါလေးတွေကို तू ကတိထားချင်တာဒါမှမဟုတ် तू တို့လည်းအားပေးရမှာဘာလို့သူတို့ရဲ့စွန့်စားလို့လုပ်လို့ဟုတ်တယ်ဒီနေရာလေးကိုဒီလိုတွားမယ်ဒီလိုရိုက်မယ်ဒီလိုစွန့်စားလုပ်လို့ကကတံမှုရှိတယ်ဟုတ်ဟိုပေါ့ပန်းလေးလေးလာပြီးတော့ဟိုဖက်စီတင်ပြီးတော့ဟိုကလုတ်ဒီကလုတ်ညာမဟုတ်ဘူးလေကပြရတာလို့မျက်နှာပြောလို့လာလို့ဇီရောက်ဟုတ်ဘူးမဟုတ်ဘူးအဲ့ဒါရင်မဟုတ်ဘူးအဲ့တော့ဘာလဲဆိုတော့ဓာတ်လေးကိုကျွန်တော်ကတော့ကိုတက်ပိုက်ဆိုးဟုတ်တယ်အဘေအဲ့လေပြန်ပြောတဲ့လူရှိမှလေဟိုသူတို့ဆိုတာဒါနောက်မျိုးဆက်တစ်တည်းပေါ့နော်ဟုတ်တယ်အဲ့မျိုးဆက်တစ်တည်းအနေနဲ့သူတို့ကလည်းအဲ့လိုတင်ပြင်တင်ထားတာပါနော်ခြေတံပေးတဲ့ပုံကိုတင်ရှိရသလိုရှင်ဒီကုလကောင်းမှုလိုချင်တယ်ဒါမှမဟုတ်ငါတို့မျိုးနှောက်ဆက်တာမကြိုက်ဘူးဆိုရင်ပို့ပြီးတိတာထင်ရှားအောင်ငါတို့ပြပေးပါနော်လို့ပါမယ်အားပေးရမယ်ကျွန်တော်ကအားပေးတယ်သူရှိရအတွေ့အကြုံတွေအများကြီးနားထောင်အောင်နားထောင်ပြီးတော့ကျွန်တော်တို့ပြန်ပြီးပြောပြရအောင်အားပေးရမယ်အဲ့ဒါနားထောင်အောင်သူနဲ့ဆုံရဆုံမှာပါဆုံနေဟုတ်ဆုံမှာပါနောက်တစ်ခါကျရင်ကျွန်တော်တို့ဆုံရမယ်ဆုံးမရကဲဒီလိုအစီအစဉ်မှာဒီလိုအားပေးတဲ့အားလုံးကျွန်တော်ဒါရိုက်တာအကနေဦးညွန့်ရောကျွန်တော်ကအထူးပဲကျေးဇူးတင်ရှိပါတယ်ဟောတော့ believe it or not ဂျုံတော်ရှိမြုံတော်ရှိအားပေးကြပါအားပေးတဲ့ပရိသတ်ကိုထူးပဲကျေးဇူးတင်ပါတယ်သူစိတ်နှပြရှင်လန်းကြပါစေခင်ဗျာ